တနည်းပြပြောရင်တော့ဓမတ်စင်ကာကလေပြိုင်ပွဲလို့သာဆိုတာပြိသက်တွေကိုတကယ်ကိုပျော်ရွှင်မှုတွေညင်ခုန်စရာတွေပြီးတဲ့ဒါဟိုချော်ပြေပွဲတစ်ခုလို့ပဲကိုကျော်ကတော့မြင်တယ်ဘောနော်ဘာဖြစ်လို့လဲဆိုတော့ရှေ့ကဓမတ်စင်ကာစီဇန်1တုန်းကဆိုရင်လေအာဟိုမသိတဲ့လူတွေလည်းရှိတယ်သိတဲ့လူတွေလည်းပါတဲ့အခါကျတော့ဘောနော်အဲ့လိုညင်ခုန်ပြီးတော့မှခံမန်းရတာတွေဇယ်လီစုံတော့တရားနေခံမန်းရတဲ့ဟာတွေကအရင်လည်းပျော်စရာကောင်းတယ်အရင်လည်းစိတ်ဝင်စားစရာကောင်းတယ်ညင်ခုန်ဖို့လည်းကောင်းတယ်ဘောနော်ကိုယ်အလှဲကြရင်လည်းအဲတကောင်ကောင်ဖြစ်ရင်ကောင်းမယ်ဆိုတော့ကိုကကိုယ်လှည့်လဲကြရကြောကိုယ့်ရဲ့ character နဲ့ kait ညီတဲ့အရှင်းဝတ်စုံလေးဝတ်ပြီးတော့ perform လုပ်ရတဲ့ခါကျတော့အတိုင်းထက်အလွန်ပဲပေါ့နော်ဒီအကောင်ကိုယုတ်ပေါ့နော်အကုန်လုံး symbol စုံတဲ့အချိန်ကျတော့ကိုကျအကုန်လုံး live ပြီးတော့ကြည့်တဲ့ခါကျတော့တော်သေးတယ်လို့ငါရှင့်လေးဖြစ်နေလို့အသီးတွေအရွက်တွေသာဆိုရင်တော့လို့သွားပြီးတော့မကြိုက်ဘူး The Messenger ကိုကိုကျတို့စပြီးတော့မှလာကြတယ်ဟိုမျက်နှာဖုံးတွေတက်ပြီးတော့မှလာတယ်ပြီးတော့ဘသူဘသူနဲ့မှမတွေ့ရဘူးလေကိုကျတို့လည်းအဲဘယ်သူတွေမှလည်းမသိသူများလည်းကိုကျော်တို့မတွေ့ရဘူးဒါကတော့အစီအစဉ်စနစ်ကြာပုံပေါ့နော်အဲနောက်တစ်ခါကျတော့ကိုပိုင်တို့ကိုထွန်းတို့နဲ့ကတော့နှစ်ပေါင်းမြောက်များစွာဒါဆယ်စုနှစ်စုကြောင်လို့ဘောလုံးနေတူတူကန်လာဘူးတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ကိုကျော်ရဲ့လှုပ်ရှားမှုတွေလည်းမြင်သိနိုင်တယ်မိမမຢູ່သေးဘူးဆိုတော့ပါမိမတို့စိတ်နာလို့လားနောက်တကားခေါင်းနေတယ်တို့ထွန်းတို့နဲ့တူတူရမလို့စိတ်ကြီးကပိတ်နေတော့နောက်ကားနေလိုက်လို့မရဘူးဖြစ်နောက်ကားမိုင်းရက်ကျွန်တော်ရဲ့ရှေ့ကကျွန်တော်ရဲ့နောက်ကားကိုကျွန်တော်ကနောက်ကားကဲပါကိုကျော်ရဲ့ဘာမှဝေးဝိုက်မနေဘူး။ဒီတည်နေတာကတော့ तू ကတောက်လျှောက်ကကိုကျော်ဘလော့တွေလိုက်သေး तू တောက်လျှောက်ဝင်ကြည့်နေလို့ဒီတာဖတ်မိနေတာ။မလာနေတဲ့ကိုငှက်ခဲ့ရနည်းနည်းလေးကိုငှက်နေရနည်းနည်းလေးအလှမ်းနည်းနည်းဝေးနေတယ်လို့ဖြစ်နေတာ။သူတို့ကသိပ်ပြီးတော့မမှတ်မိတာ။ဒါပေမဲ့ဒီကြားထဲမှာတစ်ချိန်လောက်ဆိုရင်တော့သူတို့မှတ်မိတယ်။ငါအတန်မှတ်မိရင်တော့မှငါရဲ့အပြုတ်မှုတွေကတော့ငါရဲ့သူတို့မြင်နေကြအပြုတ်မှုမဟုတ်တဲ့ဟာမျိုးတော့ဒီ gesture တွေဒီကိုလက်လှုပ်ရှားမှုတွေအကုန်လုံးမအသွားလာတဲ့အကုန်လုံးတော့သူများရဲ့ဒီလှုပ်ရှားမှုတွေ item တွေကို copy ယူထားမှဒါနဲ့အဆင်ပြေမယ်လို့ကိုကျော်ကမျှော်လင့်ထားတယ်မျှော်လင့်ထားတဲ့အတိုင်းပဲသချင်းလဲတက်လဲ individual ဆိုလဲဆိုလိုက်ပေါ့ကျော်ဝိုင်းကျော်တဲ့ခါကျတော့ရှုတော့ပြတ်သွားတယ်ဒါပေမဲ့ကျွန်တော်မနေ့ကိုမရင်တော့အောင်လှုပ်ထားတယ်ပြီးတော့မှရှောက်ပြီးတော့မှသူများ item တွေကိုစော item တို့ကိုကင်းကြီး item တို့ရှောက်လှုပ်ဟိုလူ item လှုပ်ဒီလူ item လှုပ်နေတာသူတို့လှဲ့ရတာပေါ့လွန်ခဲ့တဲ့နှစ်နှစ်လောက်လား3နှစ်လောက်ကောင်လား must see စီးဘူးတယ်မလားမဖီရဲ့စီဝဲ BMW စီအာတော့ဘောပါစီကြီးပဲလိုက်စီဖို့ခေါ်တယ်လေဟုတ်တယ်ပါလေသိပါပြီဟုတ်တယ်ခွင့်လည်းပြောပြရရင်တော့လေကိုယ့်ကိုလုံးဝမသိဘူးဆိုရင်တော့အဲ့ဒီအချိန်မှာဒီ mask ကိုချုပ်ရတဲ့ခံစားချက်ပုံမိုက်မှာပေါ့ဒါပေမဲ့ကိုယ့်ကိုလည်းသိနေလို့တယောက်နှစ်ယောက်သုံးယောက်မကောက်ဆိုတဲ့အခါကျတော့သူတို့ပြောတာမှန်ပြီလို့ငါတော့ခံရပြီဆိုတဲ့အတွေ့တော့ရှိတာပေါ့နော်တချုံမိုးကိုအတန်သွားသွင်းတဲ့အချိန်မှာတချုံမိုးဆိုတဲ့တခြင်းကကိုကျော်တို့စုံနေကြတဲ့ချင်းလည်းမဟုတ်ဘူးပြီးတော့မင်းကလေးနဲ့ယောက်ျားလေးနဲ့တွဲဆူရမှာဖြစ်တဲ့အခါကျတော့အဲ့ဒီမှာတော့ဆက်ဆံခြင်းတချင်းသွားသွင်းတဲ့အချိန်မှာတော့တော်တော်တော့ကြိုးစားလိုက်ရတယ်တချင်းတစ်ပုတ်လုံးကိုဒါကိုကြီးထွတ်ထွတ်ရဲ့ကီးနဲ့ကိုကျော်ကဆူဖို့ဆိုတာတအားခက်တယ်ချင်းလည်းများရဲ့နေရင်တရားလည်းနေနေတဲ့ဟိုးရှိကောင်းငယ်ကြီးနဲ့ငြိမ်ချမ်းသောဆူတောင်းအလုံးသာဖြစ်ပရင်နဲ့တချုံရောက်လာမယ်အဲ့တော့ဟာဒုက္ခပဲလို့တချင်းပြီးတော့နောက်ချင်းတွေရောလွယ်ပါမလားငါစုံနိုင်ပါမလားဆိုတဲ့စိတ်တောင်ဖြစ်ဒါမဲ့လည်းရတယ်ကွာလို့မဖြစ်ဖြစ်အောင်လုပ်မယ်ဆိုပြီးတော့မှလုပ်ခဲ့ဒါမဲ့လည်းအခုတချင်းကိုနားထောင်လိုက်တဲ့ခါကျတော့ကိုတယောက်တည်းတန်နဲ့မဟုတ်တဲ့ခါကျတော့အဆင်ပြေပါလေ။အဲအဲ။ဟုတ်တယ်။ဒီကနေ့ကမင်းကလေးလေ။ဒီသလိုပဲနော်။ဟုတ်တယ်။ဆောင်းကလေး။ဆောင်းတစ်ခါကမင်းကလေး။ဟုတ်တယ်။ဟုတ်တယ်။လို့ဆိုရင်ကိုကျော်နဲ့ဘယ်တယ်စာရတယ် quarter fine နဲ့မှာနော်တက်သွားတယ်။နောက်တစ်ဆင့်တက်သွားတယ်။ butterfly လေးပေါ့။ရောင်စုံလေးပြလေးဆိုရင်ကိုကျော်နားထောင်ရတဲ့လောက်ကတော့ဆယ်လီစုံနောက်တွေအကြက်ရိုက်နေဘူးသူမှမသိဘူး။ပြိသက်တွေလည်းသိချင်မှသိမယ်။ဒါပေမဲ့ကိုကျော်ကတော့သူဆိုတဲ့ဟာကတော့90ရာခိုင်နှုန်းကိုကျော်ခက်မှန်းမိတယ်ဘာလို့လဲဆိုတော့ကိုကျော်အနီးကပ်နေရတယ်ဟိုသိရမှာသွားလာလေးဘာလေးညာလေးဆိုတဲ့ခါကျတော့ကိုကျော်တို့ recording လုပ်တဲ့အချိန်မှာတော့မင်းကလေးကဘယ်သူမှန်းတော့မသိဘူးကိုကျော်အပိုင်းနေသွင်းရတာပေါ့မင်းကလေးနဲ့ယောက်ျားလေးကကျတော့မင်းကလေးအမြင့်တန်ဆိုယောက်ျားလေးကအနိမ့်တန်ဆိုရတာပေါ့နော်ဘယ်တန်နဲ့ညာတန်နဲ့အဲ့လိုမျိုးဆိုရတဲ့ခါကျတော့ကိုကျော်တို့ကဟိုဒီအနိမ့်ကြီးကိုဆိုနိုင်တဲ့အတန်လုံးရှိတဲ့ခါကျတော့ကိုကျော်တို့အနိမ့်ကြီးဆိုပြီးတော့မှမင်းကလေးကအမြင့်ကြီးဆိုတာပေါ့သိရမှန်းရင်ဂုံလေးဘူးဘူးနင်းထီလေးဆောင်တော့ချင်တာရင်မဖြစ်ငါဟာထီကလေးဖြစ်လိုက်ချင်တမ်ဘော့ဒီဇင်ဘာနင်းတကဝတ်တော့အဲ့လိုမျိုးကြောင့်ကိုကျော်တို့ကစိုးတက်တယ်စိုးနိုင်တဲ့ခါကျတော့အဆင်ပြေတာပေါ့ဒါမဲ့စင်ကကျွန်တော်တို့ပြိုင်ခဲ့တဲ့ပြိုင်ပွဲကြီးရပါတော့အရန်ကိုပျော်စရာကောင်းပါတယ်ရင်ခုန်စရာကောင်းပါတယ်ကြည်နေရတဲ့ပရိသတ်တွေအားလုံးလည်းဘဝအမောတွေပြေပြီးတော့မှတကယ်ကိုရင်ခုန်စိတ်လှုပ်ရှားရမယ်လို့လည်းကျွန်တော်ထင်တယ်အာပြီးတော့နောက်တစ်ခုကကျွန်တော်တို့ပြိုင်နေတဲ့လူတွေတောင်မှ
ပြိုင်နေတဲ့ဒီ match တွေကဘယ်သူတွေလဲဆိုတာကိုကိုရောင်လိုက်ပြီးတော့မှတွေးနေတာဟာဟိုလိုဟိုလိုလားဒီလိုဒီလိုလားဒီမှာသမတ်စင်ကဖွဲ့ဆိုရင်အဲဒီရုပ်ကတော့ဘယ်သူမလားအဲကျွန်တော်သွားသွားပြီးတော့မေးတယ်ဒီလိုမျိုးကျွန်တော်တို့ပြိုင်နေတဲ့လူတွေတောင်မှဒီလိုမျိုးစိတ်ဝင်စားတယ်တော့ဆက်စုကျင်တယ်ဆိုရင်တော့ကြည့်နေပြိသက်တွေအားလုံးကတော့အရန်ကိုပြောရှင်းစွာဆက်စုရမယ်ဒါ TV show ကြီးတစ်ခုကိုကြည့်ရမှာဖြစ်ပါတယ်ပေါ့နော်အဲတော့သမတ်စင်ကမှပါဝင်ရှင်ပြိုင်ခွင့်ရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်သမတ်စင်ကပြိုင်ပွဲကိုကြည့်ရှုနေကြတဲ့ပြိသက်တွေအားလုံးလည်းပျော်ရွှင်နှစ်သက်ကြလိမ့်မယ်လို့လည်းထင်ပါတယ်အဲဒီသမတ်စင်ကဖွဲ့သားတွေတစ်ဖွဲ့လုံးကကြည့်ရှုပေးခဲ့ကြတဲ့เนาะဒါ audience တွေအားလုံးကိုသမတ်စင်ကပြိုင်ပွဲကနေပြီးတော့မှရှင်ပြိုင်ခွင့်ရတဲ့အတွက်ကြောင့်မလို့ပြောဆောင်ကြကြောအနေနဲ့ရောကိုကိုရှင့်လီအနေနဲ့ရောကျေးဇူးတင်ကြောင်းပြောပြပါတယ်ခင်ဗျာ My singer